ထိုနေ့တွင်ယေရှုသည်တိဗေရိပင်လယ်နားတွင်တပည့်တော်တို့အားနောက်တစ်ဖန်ကိုထင်ရှားပြတော်မူ၏ထင်ရှားပြတော်မူပုံကားဤသို့ဖြစ်၏ရှီမုန်ပေတရုနှင့်ဒီဒုမှုဟုခေါ်သောသောမဂါလိလဲနှင့်ကာနာမြို့သားနာသနီလဇေဘေဒဲ၏သားတို့နှင့်အခြားတပည့်တော်နှစ်ပါးတို့သည်အတူရှိနေကြစဉ်ရှီမုန်ပေတရုကအကျွန်ုပ်ငါဖမ်းသွားမည်ဟုဆို၏လူသူတို့ကကျွန်ုပ်တို့လည်းသင်နှင့်အတူလိုက်မည်ဟုဆိုလျက်ထွက်သွား၍လေပေါ်သို့တက်ကြ၏သို့သောထိုညတွင်မြည်သည့်အရာကိုမျှမရကြချေ။မိုးလင်းချိန်ရောက်သောအခါယေရှုသည်ကမ်းဆက်တွင်ရပ်နေတော်မူ၏။တို့ရာတွင်တပည့်တော်တို့သည်ယေရှုဖြစ်ကြောင်းကိုမသိကြ။သို့အခါယေရှုကချစ်သားတို့တန်ငါတစုံတရာရှိသလားဟုသူတို့အားမေးတော်မူလျှင်သူတို့ကမရှိပါဟုပြန်ပြောကြ၏။ကိုရောကလည်းလေဤရာဘက်တွင်ပိုက်ကွန်ကိုပြစ်ချကြလော။သူတို့ပြုလင်ရကြလိမ့်မည်ဟုမိန့်တော်မူ၏။တို့ကြောင့်သူတို့သည်ပိုက်ကွန်ကိုပြစ်ချကြရာငါးများစွာမိသည်ဖြင့်ပိုက်ကွန်ကိုဆွဲတင်၍မရနိုင်ကြတော့ပြီ။ထိုအခါယေရှုချစ်တော်မူသောတပည့်တော်ကပေတရုအားသခင်ဖျားပေတရုဟုဆိုလေ။ရှီမုန်ပေတရုသည်သခင်ဖျားဖြစ်ကြောင်းကြားသောအခါအဝတ်ချွတ်ထားသည်ဖြစ်၍အပေါ်ဝတ်ကိုခား၌ပတ်စည်းပြလျင်ပင်လယ်ထဲသို့ပုံဆင်းလေ။အခြားတပည့်တော်တို့မူကားကမ်းနှင့်မဝေးလာဘဲကိုက်တရခန့်သာကြွာသည့်နေရာ၌ရှိကြသောကြောင့်ငါးနှင့်ပြည့်သောပိုက်ကွန်ကိုဆွဲလျက်လေငယ်ဖြင့်လာကြ၏။ဤသို့ဖြင့်သူတို့သည်ကုန်းပေါ်ရောက်ကြသောအခါမိခဲပုံနှင့်ထိုမိခဲပုံပေါ်တင်ထားသောငါးကို၎င်းမုံကို၎င်းတွေ့ကြ၏။ယေရှုကယခုဖမ်းမိသောငါးအချို့ကိုယူခဲ့ကြလော့ဟုသူတို့အားမိန်တော်မူသည်ဖြင့်ရှီမုန်ပေတရုသည်လေပေါ်သို့တက်၍ပိုက်ကွန်ကိုကုန်းပေါ်သို့ဆွဲတင်ရာငါးကြီး153ကောင်နှင့်ပြည့်လျက်ရှိ၏။သူများလုံးများတော်လဲပိုက်ကွန်သည်မဆုတ်ပြဲခဲ့ပြီယေရှုကလာ၍နာနှက်စာကိုစားကြလဟုသူတို့အားမိန်တော်မူ၏တပည့်တော်တို့သည်သခင်မယားဖြစ်ကြောင်းသိကြသောကြောင့်ဤသူကမျှအရှင်သည်မည်သူနည်းဟုမမေးဝန်ကြယေရှုသည်လာ၍မုံကိုယူပြီးလင်သူတို့အားပေးတော်မူ၏ငါကိုလည်းထိုနည်းတူပေးတော်မူ၏ဤသည်ကယေရှုသည်တည်တော်သူတို့ထဲမှထမ်းမြောက်တော်မူပြီးနောက်တပည့်တော်တို့အားတတိယအကြိမ်ကိုထင်ရှားပြတော်မူခြင်းဖြစ်၏တို့တို့နနက်စာကိုသူတို့စားကြပြီးသောအခါယေရှုကရှီမုန်ပေတရုအားယောဟန်၏သားရှီမုန်ဤသူတို့သည်ငါ့ကိုချစ်သည်ထက်သင်သည်ငါ့ကိုပို၏ချစ်သလားဟုမေးတော်မူ၏ပေတရုကဟုတ်ပါ၏သခင်ဗျာကိုရောကိုကျွန်ုပ်ချစ်ခင်ကြောင်းကိုရောသိပါ၏ဟုပြောလေ၏ကိုရောကလည်းငါ၏တိုးတငယ်တို့ကိုကြွေးမွေးလောက်မိန်တော်မူ၏တဖန်ယောဟန်၏သားရှီမုန်သင်သည်ငါ့ကိုချစ်သလားဟုဒုတိယအချိန်မေးတော်မူ၏ပေတရုကဟုတ်ပါ၏သခင်ဗျာကိုရောကိုကျွန်ုပ်ချစ်ကြောင်းကိုရောသိပါ၏ဟုပြောလေ၏ကိုယ်တော်ကလည်းငါ့ဤသူတို့ကိုအုပ်ထိန်တော်မူမိန်တော်မူ၏တတိယကျိန်၌ကိုတော်ကယောဟန်ဤသားရှိမုန်သင်သည်ငါ့ကိုချစ်ခင်သလားဟုမေးတော်မူသောကြောင့်ပေတရုသည်စိတ်မကောင်းဖြစ်၍သခင်ဖျားကိုတော်သည်အရာခတ်သိန်းတို့ကိုသိပါ၏ကိုတော်ကအကျွန်ုပ်ချစ်ခင်ကြောင်းကိုတော်သိပါ၏ဟုပြောလေ၏ယေရှုကလည်းငါ့ဤသူတို့ကိုကြွေးမွေးတော်မူမိန်တော်မူ၏ဤအကြောင်းအရာများကိုသက်သေခံ၍ရေးထားတော်သူမှာထိုတပည့်တော်ပင်ဖြစ်၏သူဤသက်သေခံချက်မှန်ကန်ကြောင်းကိုလည်းငါတို့သိကြ၏ယေရှုပြုတော်မူသောအခြားအမှုရာများစွာရှိသေး၏ထိုအမှုရာများကိုတစ်ခုချင်းရေးထားပါကဤကဘာကြီး၌ပင်ထိုရေးထားသောကြံ့ခန့်များစံ့မည်မဟုတ်ဟုငါထင်မှတ်၏